ဆရာတို့ဗျာမိကုန်းမေးချောက်ခွင့်ပြပါရှင်ဗျာဒါဆိုရင်ဟိုဖះဗောနော်ဝိပါကမှာဆိုရင်ဟိုငါ့ကိုဟိုအတိတ်ဘဝငါတန်ငါတဲ့ရွာမှာဖြစ်ခဲ့တဲ့ခါမှာဟိုငါရဲ့ဥကောင်းလေးကိုတခြားလူကထုတာပဲဒါပေမဲ့ तू ကตายาစိတ်ကလေးဖြစ်သွားတဲ့အတွက် तू ကဖះလက်ထက်မှာတော့ခေါင်းကိုက်ဝင်တာဖြစ်တယ်ဆိုတော့ဖះလက်ထက်မှာပဲဖြစ်တာလားဖះပါမီဖြည့်စင်ကာလလုံးလုံးရောပန်အဒီဟိုခေါင်းကိုက်ဝင်တာအဲ့လိုအများကြီးဖြစ်တာလားဗောနော်တကြိမ်လည်းဖြစ်တာလားအကြိမ်ကြိမ်ဖြစ်တာလားအဲ့လီသိချင်ပါရဲ့ရှင်ဗျာအဲဒါပုံသေးပြောလို့မရသူအကျိုးပေးခွင့်ကြောင့်ရောဖြစ်တာပေါ့နော်အဲ့တော့ဟိုဟောစင်ထဲမှာတော့ဒါမပါဘူးဖျားဖြစ်တဲ့ဘုရားမှာခေါင်းကိုက်တယ်ခေါင်းကိုက်တော့ဒါဘာကြောင့်ခေါင်းကိုက်လဲဆိုအတိတ်ကိုပြောပြတယ်ဆိုတော့ဒါအပရာပရိယဝေဒနိယခံခေါ်တယ်လေတတ္တမဇောပေါ့နော်အဲ sorry အလဲဇော၅ချက်ပေါ့နော်အလဲဇော၅ချက်ကနေပြီးတော့ तू အကျိုးပေးခွင့်ရတဲ့ဘုရားမှာဝင်ပြီးအကျိုးပေးတာပဲဒါတဘွားဖြစ်စင်လည်းဖြစ်မယ်တဘွားဖြစ်စင်လည်းဖြစ်မယ်ဒါတိတိကျကျပြောလို့တော့မရအောင်ကံတစ်ခုကဘာနဲ့ဘွားအကျိုးပေးမယ်ဆိုတော့တိတိကျသတ်မှတ်ချက်မရှိဘူးသူ့ရဲ့ကံကြီးမှုမကြီးမှုပေါ်မူတည်ပြီးတော့ပဲတချို့ကံတွေကတဘွားနဲ့ပြီးသွားတာရှိတယ်တချို့ကတဘွားနဲ့မပြီးဘူးနှစ်ဘွားသုံးဘွားရှိတယ်တချို့က10ဘွား15ဘွားဟိုအဖန်905ကဘာပုံစံသတ်မှတ်လို့မရအောင်တချို့ကကိုယ့်ကိုယ်သတ်တဲ့အဖန်905ကဘာပြောကြတာမဟုတ်ပါဘူးကံတစ်ခုကိုဘယ်ဘွားဘလောက်ဆိုတာမျိုးကိုသတ်မှတ်ချက်မရှိပါဘူးသူ့ရဲ့လှုပ်လိုက်တဲ့အာကျိမှုမကြီးမှုပေါ်မှာမူတည်ပြီးတော့ပဲအကျိုးပေးနှုံးကကွဲကုန်တာပဲဒီလိုလုပ်ရင်ဒီလိုအဖြစ်ဘလောက်ခံရလဲဆိုတော့တတ်မရှိမရှိပါဘူးကုသိုလ်လည်းဒီတိုင်းပဲပေါ့နော်ဒီကုသိုလ်လုပ်ရင်ဘလောက်ခံဘလောက်ရမလဲဆိုတာဟိုလိုမျိုးဇီကွက်ပုံစံမျိုးမရှိပါဘူးသူလုပ်တဲ့ကုသိုလ်စေတနာအာချင်းမှုအာသင်းမှုနဲ့ပဲဆိုင်ပါတယ်နော်အဲ့တော့တဘွားဖြစ်စင်လည်းဖြစ်မယ်တဘွားဖြစ်စင်လည်းဖြစ်မယ်ဒါတော့ဒီမိကုံမရှောက်ခွင့်ပြပါရှင်များတပည့်တော်တို့ဒီဟိုဒီဘွားမှာပေါ့နော်သူများအသက်ကိုသက်လို့တပည့်တော်ကအသက်ဟိုတပည့်ဟိုပြောမှဆိုတခြားကံနေကြောင်တပည့်တော်ကဟိုကားတိုက်တည်းရဲ့ဟိုတခြားလူလုပ်လို့အဲ့အဲ့ဒီဟာဒီဘယ်သူပဲဖြစ်ဖြစ်လုံးချင်းတရားရတော့လုံးပါမယ်အဲ့တဘောပဲဆရာတော်ဗျာမေကုံမေချောင်းခွင့်ပြပါရှင်ဗျာတပည့်တော်စာဖတ်ဘူးလားကံ၅ပါးလုံးနဲ့ရွာတွေ့ရဆိုတာရှိရလို့ကြားဘူးတယ်ရှင်ဗျာဒါဆိုရင်သူတို့ဟောပြောမယ်ဆိုရင်အသက်တားသက်မှုရှိပဲနဲ့ဘယ်လိုတပည့်တော်စာမလဲအဲ့ရွာတွေ့ရလုံးတက်တက်လို့စာရလားမသိဘူးဗောနော်အဲ့ဆိုပါဏာတိပါဒခံဆိုတာလည်းပဲမင်းတို့ပါဏာတိပါဒလာအကုန်လုံးနေမယ်ဆိုစားစရာအသာမရှိတော့ဘူးဆိုပြီးတော့လေတန်ငါတွေတော်တော်များမေးခွန်းထုတ်ကြရပေါ့အဲ့ဆိုဘယ်လိုရှိလဲမသိဘူးလောကမှာဘသူမှတလောကလုံး၅ပါးတည်းလာမလုံးတာသေချာတယ်ရထွင်းရေနော်မလုံးတာအဲ့အဲ့အဖြစ်ရှိတယ်ရေတွင်တလောကလုံးက၅ပါးသီလဘာမှမလုံးတက်တက်ပုဂ္ဂိုလ်ကတက်ကိုတက်မှာရေတွင်တက်လာတားလို့မရဘူးတို့ကဝါသနာကိုပါတာနော်တို့ကလည်းဒီဟာနဲ့အကျိုးပေးတယ်ဆိုဒီလောက်ကိုပဲလှုပ်ချင်တာလောကမှာအဲ့လိုလူကိုရှိကိုရှိတာအဲ့တော့တလောကလုံး၅ပါးသီလလုံးနဲ့ခက်တခက်ဆိုတာဘယ်တော့မှမရှိဘူးအကုန်ပြက်တဲ့လူကပြက်နေမှာပဲအဲ့တော့တို့တက်နေရင်စားတဲ့လူကလည်းစားနေဟုတ်မှာပဲဟုတ်လားအဲ့တော့တက်တဲ့လူမရှိရင်လည်းဘာမှလည်းစားမှာမဟုတ်ပါဘူးအဲ့တော့ကို့ဘကိုတက်စားမှာစားချင်တဲ့ပုဂ္ဂိုလ်ဟုတ်တယ်မလားကို့ဘကိုတက်စားမှာပဲစကဲရတတနာအလိုလိုက်တဲ့ပုဂ္ဂိုလ်ကသူများတက်မရောင်းရင်ကို့ဘကိုတက်စားမှာပဲတိလောက်ကိုရှင်းမြန်းတဲ့ပုဂ္ဂိုလ်ကတက်မှာမဟုတ်ဘူးလေအဲ့တော့ဒီ၅ပါးတိလောက်တလောကလုံးလုံးဖို့ဆိုတာမဖြစ်နိုင်ပါဘူးသူကသူဘာလို့ဇယိုက်တွေမတူကြဘူးလေတချို့ကလောဘဇယိုက်အရင်အားကြီးတယ်တချို့ကဒေါသဇယိုက်အားကြီးတယ်ဆိုတော့လူတန်းစားဘလို့ကမညီနိုင်ဘူးတို့တော်ဆိုင်ရှိတဲ့ပုဂ္ဂိုလ်ပါမယ်မတူတော်ဆိုင်ရှိတဲ့လူပါမယ်နော်အဲ့ဒါကြောင့်လူတက်တဲ့လူတွေတက်နေမှာပဲစားတဲ့လူတွေစားနေမှာပဲအဲ့တော့တက်လို့စားတဲ့စားတဲ့တက်လို့မပြောနဲ့အပြန်လည်းပြောလို့မရဘူးနော်ကိုလို့ရှင်လည်းလုံးနေကြတာအားလုံးကနော်